ကျွန်တော်တို့ဟာအချင်းချင်းနာကျင်စေတဲ့သူစီကိုအချင်းချင်းပြန်သွားလို့ခဏခဏနာကျင်ရတာဟာနာကျင်စေသူရဲ့အပြစ်မဟုတ်တော့ဘူးအဲ့ဒါကအချင်းချင်းပြန်သွားသူကျွန်တော်တို့ရဲ့အမှန်ဖြစ်သွားပြီပထမအချိန်နာကျင်ရတာဟာမလိုချင်မဲရတဲ့ဒဏ်ရာဖြစ်ပေမဲ့တူညီသောလူစီကနေပဲနောက်ထပ်တစ်ချိန်ကျွန်တော်တို့နာကျင်ရတာမျိုးကတော့ဒါကကျွန်တော်တို့ကိုယ်တိုင်လိုချင်တဲ့ဒဏ်ရာမျိုးဖြစ်သွားပြီထိခိုက်နာကျင်မှုပေးတဲ့သူအနာကမခွာနိုင်တာဟာမခွာသူရဲ့ရွေးချယ်မှုပါထိခိုက်စေသူရဲ့ဆန္ဒနဲ့လုံးဝမဆိုင်တော့ပါဘူးဆိုတော့ကျွန်တော်တို့အားလုံးလူလားနဲ့တတ်မှတ်ပြီးရတဲ့ဒဏ်ရာမှန်သမျှဟာနှလုံးသားကိုမလိုဆန်နိုင်ခြင်းရက်လက်တွေပါပဲကျွန်တော်တို့ကိုယ်တိုင်မြင်းထုံးရှာတဲ့ပြဿနာတွေပါပဲဆိုတော့အချင်းချင်းပြန်သွားတာဟာကျွန်တော်တို့ရဲ့အမှားပါ